That's why one bit go where operation na kubeya. Operation na kubeya. Operation touch change. Six operation system. So let's say the dimension. Product level design jaro AC में BC में दिखारो जनरो बाबा थे सेंसा लाइन में सो carry input बा थे सेंसा लाइन अभी output मा y सुरा हा उधर कुछ भी लाइन में input मा sorry output ना उधर कुआ C out का C sys operation वाले को उधर मत आ ना को उधर मत आ operation काဒီတကယ်တော့ sys လို့ပြောပေမဲ့တကယ်တမ်းကျတော့ချုပ်လိုက်ရင်တော့ပါ operation လဲဆို full operation operation ၄ခုအဲ့တော့ operation ၄ခုဆိုတော့4ဆိုတာကဘယ်ရလာလဲဆို2 power 2ကလာ2 power 2ဒီ2ကဘာလို့ဆိုရင်သူ့ရဲ့ operation code ဝင်ရမယ့် line နော် slack line ဒီ multiplex ရဲ့ concept အတိုင်းပဲသွားဒီ slack line ကတစ် line နဲ့ဆိုရင် operation ကအများဆုံးက2ခုပဲရ slack line က2ခုဖြစ်လာပြီဆိုရင် operation ဘယ်နှခုထိလုံးနိုင်မလဲဆိုရင်4ခုထိလုံး slack line က3ခုထိဖြစ်လာပြီဆိုလို့ဆိုရင် operation ကဘယ်နှခုရမလဲ8ခုထိရ slack line ကဟုတ်လား2 line 3 line 4 line ဆိုရင် operation ဘယ်နှခုထိရမလဲ16ခုထိရနော်ဒီလိုသွားတော့ဘာဖြစ်ရှင်တော့ဆိုတော့ S1 နဲ့ S0 က00မှာ carry ဘာဖြစ်ဖြစ် carry input ဘာဖြစ်ဖြစ် y output မှာ none လုံးမယ်နောက် S1 နဲ့ S0 01မှာ carry input ဘာဖြစ်ဖြစ် output မှာnull လုံးနောက်10မှာ10ဆိုရင်တော့ carry ဘာထက်စဉ်းစားနော်10မှာ carry 0ဖြစ်ခဲ့မယ်ဆိုရင် y မှာ a output တိုင်းထွက်ခိုင်းမယ် carry 1ဖြစ်ခဲ့မယ်ဆိုရင်တော့ a logic ကို1ပေါင်းနော်နောက်တစ်ခါ11မှာ11မှာဆိုလည်းဒီတိုင်းပဲ carry ကိုထက်စဉ်းစားမယ်carry 0ဖြစ်ခဲ့မယ်ဆိုရင် a နဲ့ b ကိုထည့်ဟာလားဒီတိုင်းပေါင်းမယ် carry က sin က1ဖြစ်နေပြီဆိုရင်တော့ a နဲ့ b နဲ့ပေါင်းမယ်ပေါင်းတဲ့ result ကိုပါထပ်ပေါင်းလို့ဆိုရင်1ထပ်ဒီ function တွေကိုရကျင်ပြောမယ်ဆိုရင်တော့ဒီဘောကဒါကကြတော့ဒါ logical ပေါ့ logical operation လုပ်တာလို့ကျွန်တော်နားလည်ဒီအောက်ကဟာတွေကြတော့ဒါပါလို့ဆိုရင် mathematical operation ပေါ့နော် a တိုင်းထွက်တယ် a ကို increment 1လုပ်တယ်a နဲ့ b နဲ့ကိုပေါင်းတယ် a နဲ့ b နဲ့ပေါင်းတဲ့ဟာကိုနောက်ထပ် increment တစ်ခုထပ်လုပ်နော်ဒါကြတော့ဒါ mathematical operation အဲ့တော့ထုံးစံအတိုင်းပဲဒါကိုကျွန်တော်ကဘာလုပ်ဖို့လုပ်မလဲ function table ကိုကြည့်ပြီးတော့ truth table ကိုတည်ဆောက်ဖို့ one bit set operation နော်ဒါ truth table အဲ့တော့ तू က input က5ခုဖြစ်သွားနော်အားလုံး5ခုဒီလိုနားလည်ရမှာပေါ့ a ရှိရယ် b ရှိတယ်ဒါကလည်း input ပဲ c ရင်ဒါလည်း input ပဲနောက်တစ်ခုက s1 s0 ဒါတွေအောင်ဒါလည်းပဲမျိုးစားထဲမှာပါ input နော် output က2ခုအဲ့တော့ဒီ input ရဲ့အရှင်တွေတော့မူတည်ပြီးတော့မှဒီ output တွေကဘာဖြစ်မလဲဆိုတာတော့အလုပ်လုပ်ရတာဟုတ်ပြီးတော့မှဒါဒီ input အရှင်ချင်းကြားမှာကျွန်တော်ကပြန်ပြီးတော့တာဝန်တွေပြန်ခွဲတာပေါ့နော် s input ကဘာလုပ်လဲအဲ့လာဒီ operation ကိုဆုံးဖြတ်တယ်a b c ကကြတော့ဗာလဲဆိုရင် operand เนาะ operand ဆို operation လုပ်မဲ့အလုပ်ခံရမဲ့ input တွေအဲ့တော့အားလုံးပေါင်းလိုက်ရင်တော့ input ကစုစုပေါင်း5ခုဆိုတော့5ဆိုတော့2 power 2 power 5 2 power 5ဆိုတော့ဘယ်လောက်လဲဆို32เนาะ32ထိသွားမယ်เนาะဒီမှာ33ဖြစ်နေတာဒီ column 1တခုကြည့်ထားเนาะအဲ့တော့ဟိုဘက်ကိုသွားမကြည့်အောင်ဒီမှာကျွန်တော် function table ဒီစောက်ထားအဲ့တော့ function table စောက်ထားပြီးတော့ဒီအတိုင်းကြည့်ပြီးတော့ကျွန်တော်တို့ကဒါတွေဖြစ်ပထမဦးဆုံးကျွန်တော်ဘာကိုစဉ်းစားမလဲဆိုရင်အဝါရောင်ပြထားတာဒီနော် a နဲ့ b ကိုနံလောက်တာဆိုတော့အဲ့အချိန်မှာ cd တုံးကဲဖြစ်တဲ့အတွက်ကြောင့် sin က0ဖြစ်ဖြစ်1ဖြစ်ဖြစ်နော် sin က0ဖြစ်ဖြစ်1ဖြစ်ထည့်ပြီးတော့မစဉ်းစားထည့်စဉ်းစားကြလည်းမလို့သူ့ရဲ့ function table ရ a နဲ့ b ကိုပဲy output ကထွက်အဲ့ဒီအချိန်မှာ c output ကဘာဖြစ်ဖြစ်ကိစ္စမရှိနော် c output ကိုတိုင်းထားလိုက်အဲ့ဒါကြောင့်မလို့0ပေးထားလိုက်အဲ့တော့အဓိကကကျွန်တော်တို့ကဒီ a နဲ့ b နဲ့ကိုပဲကြည့်ရနော် a နဲ့ b ကိုကြည့်ပြီးတော့ y output တွေကိုဖြည့်ဘယ်လိုကြည့်ဖြစ်မလဲ y နဲ့ y equal to a နဲ့ b ဆိုတော့0ပါတာနဲ့1အဲဒီမှာ00ဆိုတော့1ဒီမှာလည်း0တစ်လုံးပါတော့1ဒီမှာလည်း0တစ်လုံးပါတော့1 11ဆိုရင်တော့ဗာလဲဆိုရင်0 0ဆိုရင်တော့1 01ဆိုရင်1 10ဆိုရင်1 11ဆိုရင်တော့0เนาะ carry output ကတော့0အဲ့ဒါဆိုရင်ဒါတစ်ခုပြီးသွားတယ်เนาะဒါ s က00အတွက် operation တစ်ခုနောက်တစ်ခုက s01 အပြာအောင်ရှယ်ထားတာ s01 s01 ဖြစ်တဲ့အချိန်မှာ y က a နဲ့ b ကိုဘာလုပ်ရမလဲဆိုရင်နော်လို့နော်ဆိုခုနအတိုင်းပဲ00ဆိုရင်တော့1 1တစ်လုံးပါတာနဲ့0 1တစ်လုံးပါတာနဲ့0နော်
0 0ဆိုရင်တော့1 1တစ်လုံးပါတာနဲ့0 1တစ်လုံးပါနဲ့0 1 1ဆိုရင်လည်း0နော်အဲ့တိုင်းပဲနောက်တစ်ခုက1 0နော် s က1 0 1 0မှာ carry input ကို0အတွက်လည်းစဉ်းစားမယ် y အတွက်လည်းစဉ်းစား1 0မှာဒါ carry ကဒါ carry ဘာဖြစ်နေတာဆိုရင်0ဖြစ်နေတာဒါကြတော့ carry 1ဖြစ်နေနော်အဲ့ဒါကြတော့ carry 0ဖြစ်နေတဲ့အချိန်မှာ y ဒီဘယ်သူတိုင်းထွက်ရမလဲ a တိုင်းထွက်ရအဲ့တော့ဒါ a a က0011အဲ့အတွက်ကြောင့်ဒါကလည်း0011ဒါပဲနောက်တစ်ခုက carry 1ဖြစ်တယ် carry 1ဖြစ်တဲ့အချိန်မှာ a + 1 a ကိုပဲပေါင်းအောင်နော် a ကိုပဲပေါင်းအောင် b ကိုသွားပြီးစဉ်းစားကြမလို့ပြောမယ်ဆိုရင်ဒီအရှင်တွေမှာကျွန်တော်တို့က b ကိုထည့်စဉ်းစားကြမလို့ပေါင်းမယ် a ကို1နဲ့ပေါင်းမယ်0နဲ့1နဲ့ပေါင်းတော့1 carry ကပါလဲ0 0 1 0နဲ့1နဲ့ပေါင်းတော့0 1 1နဲ့1နဲ့ပေါင်းတော့1 0 1နဲ့1နဲ့ပေါင်း1 0ဒါပဲနောက်တစ်ခုက1 1ဒါ s က1 1ဖြစ်ခဲ့မယ်ဆိုရင် carry 0ဖြစ်ရင် a နဲ့ b နဲ့ပေါင်းမယ် carry 1ဖြစ်ရင် carry a နဲ့ b ကိုနောက်ထပ်1ထပ်ပေါင်းတာသဘောပဲเนาะပေါင်းမယ်ဆိုရင်0 0နဲ့ပေါင်း0 0နောက်တစ်ခုက1နဲ့0နဲ့ပေါင်း0 1 1နဲ့1နဲ့ပေါင်း1 0ရcarry က0ဆိုတော့ထည့်ပေါင်းညာမလိုတဲ့သဘောဒါကြတော့ဒီထိသွားမယ်နော်ဒီထိသွားမယ်ပထမဦးဆုံး a နဲ့ b နဲ့ပေါင်းမယ်ရတဲ့ဟာကို1နဲ့ပေါင်းအဲ့တော့အလွယ်ပြောရင်ဒီသုံးလုံးပေါင်းတဲ့သဘော1ပေါင်း0ပေါင်း0 0 1 1ပေါင်း0ပေါင်း1ဆိုတော့1 0 1ပေါင်း0ပေါင်း1ဆိုတော့1 1 1 1ပါနေတော့ဘာလဲဆိုရင်1 0 1 1 0ဆိုလဲ1 0 1 1ဆိုရင်တော့ဘာလဲဆိုရင်1 1အဲဆိုတော့ကျွန်တော်တို့ 2 table ကိုလာဒီဆောက်နိုင်ပြီလာ s 1 0ရှိမယ် a ရှိမယ် b ရှိမယ် c ရှိမယ်နောက်တစ်ခါ1ရှိမယ် c အောက်ရှိမယ်ခုနကျွန်တော်တို့ဒီမှာ c အောက်ကရှိရအောင် c အောက်ကရှိရဆိုတော့ဒီမှာလဲကျွန်တော်တို့ c အောက်ကိုရှိလို့လုပ်လိုက်ရှိမယ်ဒီပဲဒါရပြီးပြီဆိုရင်ထုံးစံအတိုင်းဒီ output ကနှစ်ခုရှိတာကို y output နဲ့c output ရှိအဲ့တော့သူတို့နဲ့ဆိုင်တဲ့ဒီသူကြတော့ 580 ပဲ Gmail နဲ့စဉ်းစားတယ်ကျွန်တော်580 Gmail ကိုရှင်းမှတင်ပြတာအဲ့ဒီ simplification တွေတော့ကျွန်တော်ဒီမှာကြော်လိုက်တော့ဘာလို့ဆိုတော့ဒါနဲ့ဆိုင်တဲ့သင်ခန်းစာတွေကျွန်တော်ရှင်းမှတင်ပြခဲ့ပြီပေါ့နော်ဒါတွေဖြည့်ရှင်းရမယ်နော်တကယ်တမ်းဒါကျွန်တော်တို့က project လုပ်တယ်ပဲပြောလို့နော်တကယ်တမ်းဒါလေးကိုကျွန်တော်တို့တောင်းတာ practical လုပ်တယ်ပဲပြောလို့ဒီအစစ်တွေဖြည့်ရှင်းရဒီအစစ်တွေကိုကျွန်တော်ဒီမှာ simulation သုံးပြီးဖြည့်ရှင်းလိုက်တော့လောလောကူကူပဲပြီးသွားတယ်ဒီမှာ notion နဲ့ expression နှစ်ခုရ c out ရဲ့ expression ရှိမယ်ဒီမှာ y ရဲ့ expression ရှိအဲ့ဒါတွေကိုကျွန်တော်ဘာလုပ်လိုက်မလို့ဆိုရင် circuit ဆောက်လိုက်တဲ့အခါကျတော့ဒီ y ကိုရသူကအများကြီးပေါ့နော်အများကြီးဆိုတော့နည်းနည်းလေးဟိုလုပ်ကြည့်အောင် analysis လုပ်ရ get circuit statistic ကိုကြည့်လိုက်သူကဘယ်နှ gate ပါလဲဆိုရင် not gate ကnot gate 5 လုံးပါမယ် and gate 12 လုံးပါမယ် or gate က2 လုံးပါမယ်ဒါပါပဲเนาะတိတ်အများကြီးတော့မဟုတ်အားလုံးပေါင်း gate စုစုပေါင်းဆိုရင်16 လုံးကုန်ပါเนาะ gate စုစုပေါင်း16 လုံးကုန်gate 16 လုံးနဲ့1 bit operation circuit တခုကျွန်တော်တို့ကဒီဆောက်လို့ရဒီ circuit ဒီဆောက်တာတွေဟလာ Boolean expression တခုကနေပြီးတော့ circuit ပြောင်းလဲတဲ့ကိစ္စတွေကိုရှေ့ကသင်ခန်းစာတွေမှာကျွန်တော်တို့ကကျွမ်းကျင်ခဲ့ရเนาะအမှားရမရှိအောင်လုပ်နိုင်ခဲ့ရအဲ့ဒါဆိုရင်ဒီအစစ်တွေကိုဖြည့်ရှင်းနိုင်တယ်သူရဲ့ operation ကိုကျွန်တော်တို့ဒီ circuit မှာဆိုရင်ချုပ်မဆိုလို့ကျွန်တော် block diagram နဲ့ပဲစမ်းကြည့်အောင် s က00ထားမယ် s 00ဆိုရင်y က a နဲ့ b ကိုဘာလုပ်အောင်လဲဆိုရင် non operation လုပ်အောင်00ဆိုတော့ဒီမှာ1ဒီမှာ1အဲ့တော့0တစ်လုံးပါတာနဲ့1 0တစ်လုံးပါတာနဲ့1 1ဆိုရင်တော့0ဒါဆိုရင်ဒီပထမ function မှန်သွားပြီနောက်01 01မှာ a နဲ့ b ကိုနော်လုပ်မယ်နော်ဆိုတော့1တစ်လုံးပါတာနဲ့0 1 0 1နှလုံးဆိုလဲ0 1တစ်လုံးဆိုလဲ0အဲ့တော့00ဆိုရင်တော့ဗာလဲဆိုရင်ဒီမှာ1အဲ့ဒါဆိုတော့ဒါသူမှန်သွားပြီနောက်တတိယ operation 10အဲ့တော့ s က1 s တော့0နော်10ဆိုရင်y ကဘယ်လိုတိုင်းထွက်ရမလဲ a တိုင်းထွက်ရ y က a တိုင်းဆိုတော့ a မှာ0ဆိုရင်ဟိုမှာ0 1ဆိုရင်1 0ဆိုရင်ဒီမှာ0 1ဆိုရင်ဒီမှာ1အဲ့တော့ဒီကဘာဖြစ်ဖြစ်အောက်ဘက်ကိုသွားပြီးတော့ effect မဖြစ်ရနော်မဖြစ်ဘူးနော် function တွေကပြဋ္ဌာန်းထားတဲ့အတိုင်း circuit ကအလုပ်လုပ်
နောက်တစ်ခါ10မှာ carry ကို1ပေးမယ် carry input ကို1ပေးမယ်ဆိုရင်ဘာလို့ဆိုရင် a ကို1ပေါင်းတာဖြစ်နော် a ကို1ပေါင်းတာဖြစ်အဲ့တော့ဒီမှာ a က1ပေးထားတယ် carry input ကိုလည်း1ပေးထားတော့ကျော်တို့နှစ်ခုပေါင်းတယ်လို့ပြောနော်ပေါင်းလိုက်ပါရမယ်10 carry output မှာ1ဟို output y တော့ output မှာ sum output ရ0ဆိုရင်0နဲ့1နဲ့ပေါင်းတော့1 carry output မှာ0 1ဆိုရင်1နဲ့1နဲ့ပေါင်းတော့sum output က0 carry output က1နောက်တစ်ခါ11မှာ11ကြတော့ပါလို့ဆိုရင် a နဲ့ b နဲ့ပေါင်းတာ carry 0လောက်ထားတဲ့အချိန်ကျွန်တော်က11 carry 0လောက်ထားတယ်ဆိုတော့ပေါင်းလိုက်ရင်11ဆိုဒီမှာ11လောက်အောင်ဒါဆိုရင် a နဲ့ b နဲ့ပေါင်းတော့10ဒါဆိုရင် a နဲ့ b နဲ့ပေါင်းတာဒါ01ဒါဆိုရင်01 11ဆိုရင်10အဲ့တော့ carry ပါထည့်ယူလိုက်မယ်ဆိုရင်အဲ့ဒါပါထပ်ပေါင်းနော်1 3လုံးပေါင်းတာဒါဆိုရင်ဒီရှင်တွေအတိုင်းဆိုရင်111ဆိုရင် carry output က1ဒီ y output ကပါလဲဆိုတော့ဒါဆိုရင်ရောဒါ a က1 carry input က1သူတို့နှစ်ခုပေါင်းတာအဲ့11ဆိုရင်10ဒါဆိုလည်းပဲ10အဲ့ဒီလိုရအဲ့ဒါဒီဆောက်မဲ့ဒုတိယ1 bit ALU 6 operation ဆိုတဲ့အားလေးကအဲ့ဒီတိုင်းသွား